နော်တို့ပထမဆုံး Google ထဲဝင်ရပါမယ် Google ထဲကိုရောက်သွားပြီဆိုတော့ကျွန်တော် search bar မှာကျွန်တော်တို့သိချင်တာကိုရိုက်ချမယ်ကျွန်တော်သိချင်တာ GED လက်ခံတဲ့တက္ကသိုလ်နိုင်ငံတွေဖြစ်တဲ့အတွက် GED ACCPTS assess country GED assess country ဆိုတာ ਨੇGoogle မှာအဲ့လိုရိုက်ရှာပြီးတော့ search လုပ်တဲ့ရည်ဆိုရင်လည်းအထိတ်ဆုံးမှပေါ်နေရဲ GED asset တင်ပေါ်တော့အဲ့အထိတ်ဆုံးကဟာသူ့ရဲ့ official website ဖြစ်တဲ့အတွက်အဲ့ website ထဲဝင်လိုက်ပါမယ်အဲ့မှာဆိုရင်လိုကြလာပါမယ် search for university city country and for state codeuniversity name နဲ့လျှောက်လို့ရတယ်မြို့နယ်မင်းနဲ့ရှာမယ် country နိုင်ငံနဲ့အခုဆိုရင် Thailand Thai မှာရှိတဲ့ GED လက်ခံတဲ့တက္ကသိုလ်ကြီးရှာကြည့်မယ်ပေါ့နော်အဲ့လိုမျိုးရိုက်ရှာတဲ့နေရာဒီမှာကြာလာပါမယ်အောက်မှာတော့သူရဲ့အဲတက္ကသိုလ် university list ပေါ့နော်ဒါတော့ Thai မှာ GED လက်ခံတဲ့တက္ကသိုလ်တွေပေါ့ Thai မှာတော့ GED လက်ခံတဲ့တက္ကသိုလ်ကတော်တော်များတယ်ကြည့်ရသလောက်တော့နောက်ထပ်တခုထပ်ရှာပြမယ်ဆိုရှင်ဂျီဂျပန်ဂျပန်မှာရှိရဲ့ဂျီလက်ခံတဲ့တက္ကသိုလ်ကြီးဂျပန်မှာလည်းအများကြီးမဟုတ်တော့ပါအနေငယ်လက်ခံကြရပေါ့နောက်ထပ်ကျွန်တော်တို့ကိုရီးယားမှာရောဂျီဒီလက်ခံတဲ့တက္ကသိုလ်ရှိလားဆိုတာရှာကြည့်ပါမယ်အဲ့လိုဖြစ်တဲ့ညမှာလူမျိုးအကြောင်းလေး line လေးပဲသွားနေပဲပေါ်ပဲပေါ့နော်ဒါကပြီးလို့ရှိရင် तू ကဘာမှပေါ်ပဲနဲ့အဲ့ဒီ line လေးပျောက်သွားပြီးဆိုတာနဲ့ तू ကဒီဟာလက်ခံတဲ့တက္ကသိုလ်မရှိဘူးဆိုတာကိုပြတဲ့အထိပ္ပယ်ပေါ့နော်အဲ့ဒါကိုရီးယားမှာလက္ခဏာတက္ကသိုလ်မရှိပါဘူးပြီးတော့ဇာတ်ရုံတော့ကိုကကိုကတက်ရှင်နဲ့တက္ကသိုလ်တည်သွားပြီဒီသူသားဖြစ်တဲ့အတွက်ကိုကအဲ့ဒီတက္ကသိုလ်မှာကို international program ဖြစ်လက္ခဏာလာ program ပြီးလာဆိုတာကြည့်ဖို့အတွက်ဒီလို search bar မှာပဲကိုတက်ရှင်နဲ့တက္ကသိုလ်ရဲ့နောက်ကသူ့မှာ international program ဆိုတာရိုက်ရှာမယ်ဒီမှာဆိုရှင်တော့ RSU ကိုဥပမာထားပြီးတော့ရှာပြတာပဲပေါ့နော်သူရဲ့ website တဲ့ဝင်တဲ့အခါမှာ ISU ရဲ့ International College ဒီမှာဆိုလို့ရှိရင်ဒီမှာ International Business ပါမယ်အဲ့လိုမျိုးသူ့အားလေးနဲ့သူအကုန်အဲ့လိုရှာလိုက်လို့ရှိရင်ထွက်လာမယ်ပေါ့နော် Information and Communication Technology ပါမယ် Design Biomedical Science ပါမယ် After Communication asInternational Relations and Development Fashion Design ပါမယ် and Pharmaceutical Engineering Civil Engineering လည်းပါမယ် and ဒါတွေကတော့အကုန်လုံးသူတို့နိုင်အဲ့ဒီတက္ကသိုလ်ရဲ့ International Program ပြီးရတယ်ပေါ့နော်ဒီ International Program ကိုကိုကအဲ့ဒီတည်းမှာယူပြီးတော့ခြောက်နိုင်ပါတယ်လောက်ဆိုရင်တော့ကိုသွားချင်တဲ့နိုင်ငံမှာ GED လက်ခံတဲ့တက္ကသိုလ်ရှိလားမရှိလားဆိုတာကိုရှေ့ကနေတိုင်းကြည့်ပြီးတော့တကယ်လို့ကိုတက်ရှင်တဲ့တက္ကသိုလ်တွေ့ခဲ့ပြီးဆိုတာနဲ့အမှရှာပြီးတော့အဲ့ဒီတက္ကသိုလ်ကကိုတက်ရှင်တဲ့ကိုယူချင်တဲ့ college major ကို international program ဖြစ်ပြီးလားမပြီးဘူးလားဆိုတာကိုဒုတိယနေ့တိုင်းရှာလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်